မင်္ဂလာပါဒီလိုမျိုးစုတစိတ်အဝိုင်းလေးကို Photoshop လေးနဲ့လုပ်ပြမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်လေးကိုပိတ်လိုက်မယ်ပြီးရင်ကျွန်တော်တို့ file ထဲက new ကိုခေါ်ပါမယ် keyboard ကဆိုရင် Ctrl N မှာ A4 ကိုပဲခေါ်လိုက်ပါမယ်ဒီဘက်မှာကျွန်တော်တို့ဒါလက်မရွေးလိုက်ရတဲ့ resolution 300 RGB ပြီးရင် gray ကိုရွေးပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ logo လေးမှာစပနံလေးကိုအရင်ဆွဲဖို့အတွက်2 ကနေ pen tool လေးကိုယူပါမယ်ပြီးရင်အပေါ်မှာလည်း shape ကိုရွေးထားပေးပါဟုတ်ပြီအဲ့တော့ကျွန်တော် pen tool လေးနဲ့ခုလိုမျိုးလေးစပစည်းပုံစံလေးကိုဆွဲလိုက်ပါမယ်order လေးဖြစ်ပြီးတော့ဖြတ်လိုက်ပါတယ်ဟုတ်ပြီဒီလိုမျိုးလေးရသွားပြီဒီကောင်လေးကိုပဲကျွန်တော်တို့ Ctrl J နဲ့ copy ပွားလိုက်ပါမယ်အဲ့တော့ကျွန်တော်တို့ကဒီ shape နဲ့ယူလိုက်တဲ့ချိန်မှာအပေါ်မှာကျွန်တော်တို့လိုချင်တဲ့ color ကို fade ကိုတစ်ချက်နှိပ်မယ်အဲ့တော့ကျွန်တော်ကဒီအရောင်ပဲဆိုရင်တော့ဒီတိုင်းပဲထားမယ်မကြိုက်ဘူးဆိုရင်ဒီမှာလည်းအရောင်လေးလာရွေးလို့ရပါတယ်ဒီမှာကျွန်တော်ကဒီတိုင်းလေးရွေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီကောင်ကိုအနက်ရောင်နဲ့လည်းဆွဲလို့ရပါတယ်ပြီးမှကိုယ်စိတ်ကြိုက်ပြန်ပြောင်းလို့ရပါတယ်ဟုတ်ပြီလောလောဆယ်ကျွန်တော် fade မှာနဲ့အောင်ထားမယ်ဒီ stroke ကိုတော့ဘာမှမပတ်ဘူးနန်းကိုရွေးထားပါမယ်ပြီးရင်ကျွန်တော်တို့ Ctrl J copy ပွားလိုက်ပါတယ် Ctrl T keyboard ကနေ Ctrl T ကိုနှိပ်ပါတယ်ပြီးရင်ဒီပေါ်မှာ right click ထဲက play particle ကိုရွေးပါမယ်အောက်နားလေးကိုမြားလေးနဲ့ချပါမယ်ပြီးရင်ဒီလိုမျိုးလေးနည်းနည်းလောက်လှည့်လိုက်ပါမယ် enter ခေါက်ပါမယ်ဒီနှစ်ခုကိုကျွန်တော်တို့ဒီလိုလေး selection ပေးပြီးတော့ Ctrl E နဲ့ပေါင်းလိုက်ပါမယ်ပြီးရင် Ctrl J နဲ့ copy ပွားလိုက်ပါတယ်ပြီးရင် Ctrl T နဲ့ selection ပေးတယ်ဒီဘက်ကိုမြားလေးတွေနဲ့ရွှေ့ပါမယ်အပေါ်ကိုတစ်ချက်နှစ်ချက်ရှစ်ကလေးပြပြီးတော့တိုးလိုက်ပါမယ်အဲ့တော့ဒီနေရာမှာကျွန်တော်မှားလို့မရဘူးတစ်ချက်ပြန်သွားမယ်ဒီလေယာကို Ctrl J Ctrl T ရှစ်ကလေးပြပြီးတော့ဘယ်ဘက်မြားလေးကိုတစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်9ချက်10ချက်ပြီးရင်အပေါ်ကိုတစ်ချက်နှစ်ချက်နှစ်ချက်တိုးမယ်ပြီးရင်ဒီမှာဒီနေရာလေးမှာ set rotation လေးမှာကျွန်တော်ကနော်8လို့ပေးလိုက်ပါမယ်ပြီးရင် enter ခေါက်မယ်နောက်ထပ် enter ထပ်ခေါက်ပါမယ် keyboard ကနေ control ရဲ့ alt ရဲ့ရှေ့ရဲ့ဖိပြီးတော့ဇုံပြီးတော့ T လေးကိုနှိပ်သွားပါဟုတ်ပြီဒီကောင်လေးကိုပဲ move tool လေးနဲ့ဒီမှာ2ဘောက်က move tool လေးနဲ့ select ဆွဲလိုက်မယ် keyboard ကနေ Ctrl E နဲ့ပေါင်းလိုက်ပါမယ်ပြီးရင် Ctrl T လေးနဲ့နည်းနည်းလောက်သေးလိုက်ပါမယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ဒီဘက်အပေါ်လေးမှာတစ်ခုထပ်ဆွဲပါမယ်ပြီးရင်ဒီကောင်ကိုထပ်ပြီးတော့ပေါင်းလိုက်ပါမယ်တစ်ခုတည်းဖြစ်သွားအောင်ဟုတ်ပြီကျွန်တော်တို့ကပြီးရင်ရိုးတံလေးဆွဲပါမယ်ရိုးတံလေးကိုလည်းကျွန်တော်ပန်တူးလေးကိုပဲယူပါမယ်ဒီတခါတော့ကျွန်တော်ပတ်ကိုယူထားမယ်ဒီနေရာလေးမှာရှိတ်မဟုတ်ဘဲနဲ့ကျွန်တော်ဒီမှာပတ်ကိုရွေးထားပါမယ်ပြီးရင်ကျွန်တော်ဒီအပေါ်လေးကနေပြီးတော့လမ်းကြောင်းလေးကိုဆွဲခဲ့ပါဟုတ်ပြီ
ပြီးရင်ကျွန်တော်ပတ်လန်းချောင်းလေးရပြီဆိုရင် brush tool လေးကိုယူလိုက်ပါ2ဘောက်ကနေ brush tool ကိုယူလိုက်ပါbrush tool ယူပြီးပြီဆိုရင်ကျွန်တော်ဒီအပေါ်မှာ brush option လေးကိုနှိပ်လိုက်ပါပြီးရင်ဒီဒုတိယသင်္ကေတလေးကိုရွေးပါဒီကောင်လေးကိုပိတ်ပါပြီးရင် layer ဘောက်ကနေ layer လေးခေါ်လိုက်ပါပြီးရင် keyboard ကထောင်ခွင့်အပိတ်ကလေးအဖွင့်အပိတ်ကလေးနဲ့ကစားပါဟုတ်ပြီလိုချင်သလောက်ရပြီဆိုရင်တော့ mouse ကနေကျွန်တော်လိုချင်သလောက်ရပြီဆိုရင် keyboard က enter ကိုတစ်ချက်ခောက်ပါဒီနေရာမှာကျွန်တော်ဒီသူ့ရဲ့ option bar မှာ2bar option မှာ opacity တွေ flow တွေတရားထားရမယ်ပြီးရင် delete ကိုနှိပ်ပါဒါဆိုရင်ရိုးတံလေးရသွားပြီပြီးရင် move tool လေးကိုပြန်ယူပြီးတော့ပေါင်းလိုက်ပါမယ်ဟုတ်ပြီပြီးရင် control J နဲ့ copy ပွားလိုက်ပါတယ် control T ပါနောက်တစ်ခါ right click နှိပ်ပါတယ် play horizontal ကိုရွေးပါတယ်ပြီးရင်ညာလေးနဲ့ shift key နဲ့ keyboard ကဘယ်ဘက်က shift key လေးကိုဖိပြီးတော့ညာဘက်က right arrow လေးကိုနှိပ်သွားပါဟုတ်ပြီဒါဆိုရပြီဒီနှစ်ခုကိုလည်းကျွန်တော် selection ပေးလိုက်မယ် control E နဲ့ထပ်ပေါင်းလိုက်ပါမယ် control D လေးနဲ့အပေါ်ကိုနည်းနည်းလောက်ဆွဲရှည်လိုက်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်ကအတွန်းနေနဲ့စက်ဝိုင်းကိုဆွဲပါမယ်အဲ့ဒီအတွန်းနေနဲ့စက်ဝိုင်းဆွဲဖို့အတွက်2ဘောက်ကနေ polygon 2ကိုယူပါ polygon 2ယူပြီးရင်ကျွန်တော်ရွေးချယ်စရာကနောက်ထပ်သူ့ရဲ့ option bar မှာဒီနေရာလေးကိုသွားပါဒီ setting ပုံလေးကိုနှိပ်ပါပြီး smooth ဆိုတဲ့ဟာလေးကိုအမှန်ကြီးထည့်ပါဒီမှာရာခိုင်နှုန်းကို60ပေးပါ enter ခောက်ပါပြီးရင်နောက်ထပ်ကျွန်တော်ကစောစောကအားလေးကျွန်တော်တစ်ချက်ဖွင့်ကြည့်ပါမယ်အဲ့တော့ဒီအတွန်းလေးကကျွန်တော်ဘယ်နှခုရှိလဲဆိုရင်ကျွန်တော်23ခုရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီနေရာမှာအတွန်း23လိုချင်တဲ့အတွက်23လို့ပြောမယ်ပြီးရင်အဲ့ဒီအတွန်းလေးတွေကထောင်ကျွန်းတွေဖြစ်မနေဘူးအတွက် white လေးဖြစ်ဖို့အတွက်60 pH ဆိုတာလေးကိုနော်60လို့ထားပါ60 pixel ကိုထားပါပြီးပြီဆိုရင်ကျွန်တော်တို့ဆွဲပါမယ် shift key လေးကိုဖိထားပါမောင်းနဲ့ဆွဲပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကိုလည်း shape နဲ့ပဲဆွဲပါတယ်ဒီမှာကျွန်တော် shape ကိုရွေးထားရမယ်ပြီးရင် face မှာအရောင်ရွေးပါမယ်အဲ့တော့ကျွန်တော်ကရွှေရောင်ဖြစ်နေတဲ့အတွက် face ကိုတစ်ချက်နေမယ်ရိုး color နဲ့မသွားဘဲနဲ့ကျွန်တော်တို့ဒီနေရာလေးမှာ gradient ပုံစံလေးကိုရွေးပါမယ်အရောင်ဆက်ကလေးတွေနဲ့သွားမယ်ဒီမှာသူကအဖြူနဲ့နည်းနည်းဖြစ်နေပါတယ်ဒီနေရာလေးမှာတစ်ချက်နှိပ်မယ်သူ့ကို color လေးတစ်ခုရွေးလိုက်မယ်နောက်တစ်ခါဒီဘက် okay ပေးမယ်ဒီဘက်အတုံးလေးကိုတစ်ချက်နှိပ်ပါမယ်ဒီမှာအရောင်ထပ်ပြီးတော့ရွေးပါမယ် okay ပေးမယ်အလဲကိုတစ်ချက်နှိပ်လိုက်မယ်နောက်တော့အတုံးတုံးခေါ်လိုက်ပါတယ်ဒီအတုံးလေးကိုနှစ်ချက်ထပ်နှိပ်မယ်ပြီးရင်သူ့ကိုလည်းအရောင်လေးကိုဖြော့လိုက်မယ်ပြီးရင် okay ပေးမယ်ပြီးရင် face ရံလေးတစ်ချက်နှိပ်ထားခဲ့ပါဒီ layer ကိုကျွန်တော်တို့ကစောစောကစပနလေးတွေရဲ့အောက်ကိုပို့ချင်တာဖြစ်တဲ့အတွက် keyboard ကဆိုရင်တော့ control down ခွင့်အဖွင့်ပိတ်လေးနဲ့ကစားရမယ် mouse နဲ့ဆိုရင်တော့အခုလိုမျိုးလေးနော် layer ဘောက်မှာဆွဲပြီးတော့ရွှေ့လိုက်လို့ရပါတယ်ဟုတ်ပြီအဲ့တော့ဒါလေးနှစ်ခုကိုအလဲဘို့ချိန်ပါမယ်ဒီလိုဆက်လက်မှတ်လိုက်မယ်သူတို့နှစ်ခုဆက်လက်မှတ်မယ်အပေါ်ကကျွန်တော်က move tool လေးဖြစ်နေရမယ်အလဲဘို့ချိန်မှုအတွက် move tool ဖြစ်ရမယ် selection ဆွဲမယ် option bar မှာဒီကောင်လေးကိုတစ်ချက်နှိပ်မယ်ဒါလေးကိုနှိပ်မယ်ဒါဆိုလုံးဝအလဲဖြစ်သွားပြီအဲ့တော့ကိုကတိတ်ပြီးတော့အပေါ်တက်တာကိုမကြိုက်ဘူးဆိုရင်ကျွန်တော်အောက်ကိုထပ်ပြီးတော့နည်းနည်းလောက်ချလိုက်ပါမယ်ဒါဆိုရင်အဆင်ပြေသွားပြီအဲ့တော့ကျွန်တော်အလဲကအပြာကိုလည်းဘာနဲ့ဆွဲမှာလဲဆိုရင်ဒီထဲက ellipse tool လေးနဲ့ပဲဆွဲပါမယ်
သူ့ကိုကျွန်တော်ကရှစ်ကီးလေးဖြည့်ပြီးတော့ဝိုင်းအောင်ဆွဲလိုက်မယ်သူ့ကိုလည်းရှိတ်နဲ့ပဲဆွဲပါမယ်ဟုတ်ပြီသူ့ကိုကျွန်တော်အယောင်က fail တစ်ချက်နေမယ်သူ့ကိုတော့အပြရောင်ရွေးမယ်ဒီဘက်တုံးကိုလည်းနှစ်ချက်နေမယ်အပြရောင်ထည့်ရွေးမယ်အလဲအတုံးကိုနှစ်ချက်နေမယ်အပြနည်းနည်းဖြောလိုက်ပါမယ်ရင် okay ပေးမယ်ရင် fail တစ်ချက်နေမယ်ဟုတ်ပြီဒီကောက်ကိုလည်းကျွန်တော်ကဒီအပြလေးကိုတစ်ချက်ထောင်းမယ်အောက်က polygon လေးကိုလည်းနော် polygon 1ဆိုတာလေးကိုတစ်ချက်ထောင်းမယ်ပြီးရင်အပေါ်မှာ level ကိုယူပါမယ်ဟုတ်ပြီ control T လေးနဲ့ကျွန်တော်နည်းနည်းလောက်ဆွဲကြည့်ပါမယ်enter ခောက်ပါမယ်နောက်တစ်ခါကျွန်တော်အောက်က ဖဲကျိုးလေးကိုဆွဲပါမယ်ဖဲကျိုးလေးကိုတော့ကျွန်တော်ကပန်တူးလေးနဲ့ဒီပန်တူးလေးနဲ့ဆွဲမယ်ပန်တူးမှာသူ့ရဲ့ option bar မှာ shape ကိုယူထားမယ်အဲ့တော့ကျွန်တော်ဒီလိုမျိုးဆွဲလိုက်ပါမယ်ဒီအကွာဝေးကိုလက်တန်းလွတ်မရဘူးဆိုရင်တော့ဒဲဆွဲပြီးတော့မှစောင်းလိုက်ပါဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ကိုလည်းအယောင်လေးထပ်ပြီးတော့ကစားလို့ရပါသေးတယ်ဒီမှာကိုပြေးကျင်တဲ့အယောင်တွေကဒီမှာ9 degree တွေလည်းကစားလို့ရပါသေးတယ်ဟုတ်ပြီသူ့ကိုလည်းကျွန်တော်ကနောက်ကိုပို့လိုက်ပါမယ်နောက်ထပ်ဒီကောင်ကိုမူတူးလေးနဲ့ထောက်ထားပါမယ် keyboard က control J ကိုနှိပ်ပါမယ်ပြီးရင် control T ကိုနှိပ်မယ် right click ထဲက play horizontal ကိုနှိပ်မယ်ပြီးရင်ဒီဘက်ကိုရွှေ့လိုက်ပါမယ်ရှေ့ကီးလေးဖြည့်ပြီးတော့မြားလေးနဲ့ left arrow လေးနဲ့ရွှေ့လိုက်ပါမယ်ဟုတ်ပြီဒီနှစ်ခုကို selection ပေးလိုက်မယ် control D လေးနဲ့ level ကိုချိန်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုလည်း control D လေးနဲ့နည်းနည်းလောက်ဆွဲလှည့်လိုက်ပါမယ်ဒီကောင်လေးကိုလည်းဆွဲလှည့်လိုက်ပါမယ်ဟုတ်ပြီအလဲကကျယ်လေးကိုတော့ကျွန်တော်တို့ polygon tool လေးနဲ့ပဲဆွဲပါမယ် polygon tool လေးကိုယူလိုက်မယ် polygon tool ကိုကျွန်တော်တို့ကကျယ်ဆိုတော့ကျွန်တော်တောင်9000ဖြစ်ရမယ်တောင်9000 5ကိုရွေးမယ်ပြီးရင်အလဲမှာတော့ smooth ဆိုတာလေးကိုအမှန်ကြီးဖြုတ်ပါ star ratio မှာ50ထားပါဒီနေရာမှာတောင်ကျိုးတွေမဖြစ်ချင်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာ0ထားခဲ့ပါဒီနေရာလေးမှာကျွန်တော်ကတောင်ကျိုးလေးတွေနော်ချွန်ချွန်လေးဖြစ်ချင်တဲ့အတွက်0ထားရမှာဖြစ်တယ်ဟုတ်ပြီရှစ်ကီးလေးပြီးတော့ဆွဲလိုက်ပါမယ်သူ့ကိုကျွန်တော်က face ကိုအရောင်ကိုအဝါရောင်ရွေးလိုက်ပါမယ်ကျွန်တော်ဒီ layer လေးကိုလည်းအပေါ်တင်လိုက်ပါမယ်ဒါဆိုရင် control D လေးနဲ့လိုသလိုကစားလို့ရပါပြီ enter ခေါက်မယ်ဒါဆိုရင်ကိုရေးချင်တဲ့စာတွေကိုအပြင်ဘက်မှာ T လေးကိုယူပြီးတော့ကိုရေးချင်တဲ့စာသားတွေကိုရေးလိုက်ပါပြီးရင်မူတူးလေးကိုယူမယ်ဒီထဲကိုဆွဲထည့်ပါမယ်ကိုပေးချင်တဲ့အရောင်လေးပေးလိုက်ပါဒါဆိုရင်အခုလိုမျိုးလေးစုတစိတ်အဝိုင်းလေးကိုလွယ်လွယ်လေးနဲ့ရလိမ့်မယ်လို့ထင်ပါတယ်တကယ်လို့ကိုကဒီစပနန်လေးကိုအရောင်ပြောင်းနေတယ်ဆိုရင်သူ့ကိုတစ်ချက်ထောက်ထားပါ image adjustment တွေက gradient map ကိုသွားပါပြီးရင်ဒီမှာဒီလိုလေးပေါ်လာပြီဆိုရင်လည်းကိုယ်စိတ်ကြိုက်အရောင်လေးတွေနဲ့ကစားလို့ရပါပြီအဲ့တော့နှစ်ရောင်ဇက်ကလေးတွေလည်းလုပ်လို့ရပါတယ်ဒါဆိုရင်ကျွန်တော်ဒီနေရာမှာစာသားလေးတွေကိုလိုသလိုပြုပြင်လို့ရပါတယ်ပြီးရင်ကျွန်တော်ဒီကောင်ကို
module လေးနဲ့ selection ပေးလိုက်ပါ keyboard ကနေ control G လေးနဲ့ကျွန်တော်ဒီမှာ group ဖွဲ့လိုက်ပါတယ်လိုရင်ပြန်ပြီးတော့ပြင်လို့ရအောင်ပါပြီးရင် control J လေးနဲ့ copy ပွားလိုက်ပါမယ်ပြီးရင် right click ထဲကနေအပေါ်လေးရပါဘူး convert to smart object ဆိုတာလေးနှိပ်လိုက်ပါပြီးရင်အောက်ကလေးကိုမျိုးလုံးပိတ်လိုက်ပါဒါဆိုရင်ဒီကောင်ဒီတစ်ခုတည်းဖြစ်သွားပြီကိုလိုချင်တဲ့စီကိုဆွဲထည့်လို့ရပါတယ်ဒီလိုမျိုးလေးတွေဆွဲပြီးတော့သုံးလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်အောက်ကဖဲချိုးလေးကိုလည်းမကြိုက်သေးဘူးဆိုရင်ပြန်ပြီးတော့ပြင်နိုင်ပါတယ်အဲ့တော့ဒီလိုမျိုး smart object ကိုဖြတ်လိုက်ပါဒီ group ကို ungroup ပြန်လုပ်ပါ ungroup လုပ်မယ်ဆိုရင် control ရဲ့ရှေ့ရဲ့ G ရဲ့ပါပြီးပြီဆိုမှဒီကောင်ကိုကျွန်တော်ကတစ်ခုကိုဖြတ်မယ်ဒီတစ်ခုကိုပဲကျွန်တော်ဆွဲချလိုက်ပါမယ်ကြီးတော့အောင်ဆွဲချမယ်ဟုတ်ပြီပြီးရင် control J copy ပါမယ် control D right click တဲ့က play horizontal ပါဒါလေးတွေကနော်ကိုကအပေါ်ပို့ချင်တာတွေကို control တောင်းဝင်လေးနဲ့ပို့လို့ရပါတယ်ပြီးရင်ဒီကောင်ကို selection ပြန်ပေးမယ် control G ပြီးရင် control J copy ပွားပါတယ်မျိုးလုံးမိမယ် right click တဲ့က smart object convert to smart object ပြန်နှိပ်မယ်ဒါဆိုရင်ကျွန်တော်တို့ကဒီကောင်ကိုလိုချင်တယ်လို့နော်သုံးပြလို့ရပါပြီဒီမှာ background ကိုအနည်းအောင်ပြောင်းမယ်ဆိုရင်ပို့ပြီးတော့ထင်ထင်ရှားရှားတွေ့ရပါလိမ့်မယ်ဟုတ်ပြီဒီအရောင်လေးကိုလည်းကိုလိုသလိုကစားနိုင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုးတစ်စိတ်ဝိုင်းလေးကိုစုတစ်စိတ်ဝိုင်းလေးကိုဒီဗီဒီယိုလေးကိုကြည့်ပြီးတော့လုပ်တက်လိမ့်မယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်